ကယ်လို့သာအတုံးမချတက်တဲ့လူရဲ့လက်ထဲကိုရောက်သွားခဲ့မယ်ဆိုရင်အရန်ကိုအနေများတဲ့စာအုပ်တအုပ်ကျွန်တော်လက်ဆောင်ရတာပါတယ်ဗောနော်အဲ့ဒီစာအုပ်ကသူများကိုလည်းဒုက္ခပေးလို့ကောင်းတယ်လို့မျိုးကိုယ်တိုင်လည်းဒုက္ခရောက်နိုင်တဲ့စာအုပ်တအုပ်ဖြစ်တယ်ဗောနော်အတုံးမချတခင်ကိုယ်တိုင်လည်းဒုက္ခရောက်နိုင်ပါတယ်အပြီးကြရင်အဲ့ဒီစာအုပ်ကိုဖတ်ကမှာကမြန်မာလူဖတ်ကမှာဗောနော်အဲ့တော့ဒီစာအုပ်ကအရန်ကိုစိတ်ဝင်စားဖို့ကောင်းတဲ့စာအုပ်တအုပ်ဗောနော်ဘာစာအုပ်များဖြစ်မလဲဗောစာအုပ်เจ้าအောင်မပြောပြခင်နည်းနည်းလေးပြောပြရစီရှိရေပေါ့เนาะအဲကျွန်တော်ဒီဘက်နီးပညာရက်ွက်ထဲမှာပေါ့เนาะနည်းနည်းကြားဘူးလားတော့မသိဘူးဒီဖိုင်းရကိုက်တဲ့ဖိုင်းရကိုက်တဲ့ဆိုတဲ့စကားလုံးပေါ့เนาะအဲ့ဒီစကားလုံးကဘယ်အချိန်မှလူတွေပြောကြလဲဆိုတော့ကိုယ့်ရဲ့ကွန်ပျူတာပုံမှန်မဟုတ်တဲ့ထူးခြားဖြစ်စဉ်တစ်ခုခုဖြစ်လာပြီအဲနည်းနည်းလေး system လေးလေးလာပြီအဲပုံမှန်မဟုတ်တဲ့ဟာလေးတွေဖြစ်လာပြီဆိုရင်အဲ့ဒီဖိုင်းရကိုက်တဲ့ဆိုတဲ့စကားလုံးကအရန်တုံးတယ်ဒီစကလုံးကဟိုးအရင်တော့ဆိုတော့မှိုင်မှန်းလိမ့်မယ်အခုနောက်ပိုင်းတိုးတက်လာတဲ့ခက်မှာအဲ့ဒီဘိုင်းရက်ကမရှိတော့ဘူးဘာကြောင့်မရှိတော့ရလဲဆိုတော့အခုနောက်ပိုင်းဟက်ကာတွေရဲ့အဲ့ဒီဘိုင်းရက်ကိုမရေးတော့ဘာကြောင့်လဲဆိုတော့ပတ်စံမရလို့ဘိုင်းရက်ကရည်ရွယ်ချက်ပေါ့နော်ဘိုင်းရက်ကရည်ရွယ်ချက်ကဘာလဲဆိုတော့သူက system တစ်ခုကိုဖြတ်စည်းဖို့အတွက်ပဲသူကတုံးလို့ရတယ်တခြားဘာမှမလုပ်ဘူးမှတ်လားအဲကျွန်တော်တို့ဒီဘိုင်းရက်ဆိုတာကတခြားဘာမှမလုပ်ဘူးသူက system ကိုဖြတ်စည်းဖို့အတွက်တခုတည်းရည်ရွယ်ပြီးရေးရတာဘိုင်းရက်လို့ခေါ်တယ်အဲ့တော့ဒီဟက်ကာတွေကကိုယ်ဘက်ပျက်စီးသွားလဲသူ့တို့အကျိုးမရှိဘူးဒီဘက်ကလည်းကျွန်တော်တို့တို့လည်းရေးရလူတို့လည်းအကျိုးမရှိဘူးအဲ့တော့ဘယ်သူမှအချိန်ကိုခံပြီးတော့ဒီဖိုင်းကိုမရေးကြဘူး။နောက်ဖိုင်းကမရေးဘူးဆိုတော့ဒီပတ်စံရမယ့်ဟာလေးတွေပဲရေးကြတာ။အဲ့ဒီပတ်စံရမယ့်ဟာလေးတွေကဘာလဲဆိုတော့ကျွန်တော်တို့ Trojan ရှိမယ်။ကျွန်တော် Ransomware ရှိမယ်။အဲ့နောက်ကတော့အဓိကပေါ့နော်။ Trojan ဆိုလဲ Trojan တွေကတော့ကျွန်တော် data ခိုးတာ။ဒီ Ransomware ကကျတော့ဒီအရေးကြီးတဲ့ data တွေကိုကျွန်တော် encrypt လုပ်လိုက်တာပေါ့နော်။အဲ့ပြန်အဲ့လိုမျိုး data တွေပြန်လိုချင်တဲ့အခါကျရင်အဲကျွန်တော် Bitcoin တွေပါလွှဲပေးရတယ်ပေါ့နော်။ဘာကြောင့် Bitcoin လွှဲပေးရလဲဆိုတော့ KP နဲ့လွှဲလို့မရဘူးလားဆိုရတာပေါ့နော်။ဘာကြောင့် Bitcoin လွှဲရလဲဆိုတော့ Bitcoin ကျတော့ခြေရခံလို့မရဘူး။တခြား payment အနေနဲ့ကျရင်သူကခြေရခံလို့ရတယ်။အဲ့ဒါကြောင့်အဲကျွန်တော်ဒီ ransomware တွေပါမိမယ်ဆိုတော့အဲ့ဒီ hacker ကိုကျွန်တော် Bitcoin ပေးရတာပေါ့နော်။ဒီ KP သွားပေးလို့မရဘူးပေါ့နော်။ KP သွားပေးလိုက်မယ်ဆိုရင်လိုက်ရင်မိသွားမှာပေါ့နော်။ဟုတ်ပြီနော်။အဲ့ဒါကြောင့်မှတ်ထားပါကျွန်တော်တို့အခုနောက်ပိုင်း hacker တွေကသူတို့ပတ်စံမရတဲ့အလုပ်ဒီ fire ရေးတဲ့အလုပ်ကြီးကိုမလုပ်ကြတော့ဘဲနဲ့ဒီပတ်စံရတဲ့ဒီ Trojan တို့ဒီ ransomware တို့ကိုအဓိကရေးကြတယ်ပေါ့နော်ကျွန်တော်အရှိမပြောပြခဲ့တဲ့ဒီ fire တေဒီ Trojan ransomware အဲ့ဒါတွေကဘာလီလဲဆိုတော့ malware တွေလို့ခေါ်တယ် malware အောက်မှာဒီ၃កောင်မရှိရမို့တခြားအများကြီးကျန်သေးတယ်နည်းနည်းအဲနာမည်ကြီးပြီးတော့လူသိများလာဆိုရင်ဘာတွေရှိမလဲဆိုတော့ဒီ key တော့ကြာနေပြီးကြရင်ဒီ logic bone နေအာ root kit တွေပေါ့နော်ဒါတွေအကုန်လုံးကျွန်တော်တို့က malware လို့ခေါ်တယ် malware မှာအဲ့ဒါပဲရှိရမို့နော်တခြားအရာတွေအများကြီးကျန်သေးတယ်ပေါ့နော်အဲ့တော့အဲ့ဒီ malware တွေကိုကျွန်တော်တို့ကကိုယ်တိုင်ဖန်တီးလို့ရလားဆိုတော့ရတယ်နော်အကြံကောင်းလေးတစ်ခုပေးမယ်အဲ့ဒီ malware တွေကိုဖန်တီးခြင်းနဲ့ဆိုခင်ဗျားဘာမှလေ့လာလို့ရမယ်ဆိုတော့ YouTube မှာသွားလေ့လာလို့ရတယ်နော် YouTube မှာသွားလေ့လာမယ်ဆိုတော့အဲ့လိုမျိုး malware creation တွေရှိတယ်ဒါပေမဲ့ပြဿနာပါတက်လဲဆိုတော့အဲ့မှာအင်္ဂလိပ်လိုလေ့လာမှာအင်္ဂလိပ်လိုလေ့လာမယ်ဆိုတော့အင်္ဂလိပ်သာမတက်တဲ့လူတွေကြတော့အားနည်းတဲ့လူတွေကြတော့နည်းနည်းအခက်ခဲတွေ့နိုင်တယ်ပေါ့နော်ဒါပေမဲ့အခုဒီဗီဒီယိုကြည်လာခဲ့မယ်ဆိုတော့ခင်ဗျအရန်ကိုကန်ကောင်းတဲ့လူပေါ့နော်။ဘာကြောင့်လဲဆိုတော့အဲ့ဒီအင်္ဂလိပ်စာမတက်တဲ့ပြဿနာကိုကျွန်တော်ကဖြေရှင်းမိပါပေါ့နော်။ဖြေရှင်းမိဖို့အတွက်ကကြတော့ခင်ဗျားတို့လိုအပ်တာတစ်ခုပဲရှိတယ်။အဲ့ဒါဘာလဲဆိုတော့ကျွန်တော်ဒီမှာအခုပြောပြမယ်။ malware creation ဆိုတဲ့စာအုပ်ပေါ့နော်။ဒီစာအုပ်ကအထဲမှာပါတဲ့စာတွေအကုန်လုံးကမြန်မာလိုရေးထားတာပေါ့နော်။ခင်ဗျားကဘာလုပ်ချင်လဲ။ခင်ဗျားသူများဟာကိုဖြတ်စည်းချင်တာဒါမှမဟုတ်ပတ်စံရှာကြတာပတ်စံရှာရဆိုတော့ဒါကတော့black session ပြောတဲ့စကားလုံးပေါ့နော်အဲ့ဒီဟာတွေအကုန်လုံးလုပ်ဖို့အတွက်တခြားဘာမှမလိုပါဘူးဒီမှာဒီစာကိုပဲလိုအပ်တယ်နော်ပတ်စံရှာမယ်ဆိုတော့ပတ်စံရှာတယ်ဆိုရင်အရင်းကြီးကတော့ရှိမှာပဲပေါ့နော်အဲ့တော့ခင်ဗျားပတ်စံရှာဖို့အတွက်ဘယ်လောက်ရင်းရမလဲဆိုတော့18,000ပဲရင်းရမယ်သူများဟာကိုသွားဖြတ်စီကျင်လာ18,000ပဲရင်းလာခင်ဗျားသူများကိုသွားပြီးတော့ဖြတ်စီလို့ရတယ်ပြီးကြရင် black session ပတ်စံရှာကျင်လာအဲ့လိုမျိုးဆိုရင်အဆင်ပြေတယ်နော်ဒီစာအုပ်ကိုများတို့18,000နဲ့ရှင်းလာရုံပဲပေါ့နော်ဒါပေမဲ့ဒီမှာပြောပြခြင်းတဲ့စကားလုံးတစ်ခုရှိတယ်ပေါ့နော်အဲ့ဒါဘာလဲဆိုတော့ဒီစာအုပ်ကနေပြီးတော့ဖြတ်ပေါ်လာတဲ့ပြဿနာတွေအကုန်လုံးကိုတာဝန်ယူမှာမဟုတ်ဘူးလို့ဒီစာရေးသူကလည်းပြောရတယ်ပေါ့နော်ဒါကတော့ကိုစမ်းရင်ကိုအပေါ်ပဲမူတည်တယ်ကိုအတုံးချတဲ့ပေါ်ပဲမူတည်တယ်ပေါ့နော်အဲ့လိုမျိုးအတုံးချလိုက်လို့ဖြတ်သွားတဲ့ပြဿနာတွေအကုန်လုံးဒီကစာရေးသူဆရာရင်းတော်ကနေပြီးတော့တာဝန်ယူဖြေရှင်းမှာမဟုတ်ပါဘူးအဲ့ဒါကြောင့်ပြဿနာတစ်ခုဖြစ်လာခဲ့မယ်ဆိုရင်တော့ကိုဖြစ်ဟုတ်ခံပေါ့နော်အရှိမကျွန်တော်တို့ malware ဆိုတာပါလေပြကြရင်စစ်စစ်တိထိုက်တဲ့ဟာတွေအကုန်လုံးလည်းပြောပြပြီးသွားပြီဆိုတော့ဒီစာအုပ်ကိုဝယ်ကျင်တဲ့လူတွေဝယ်ဖတ်မဲ့လူတွေအတွက်နည်းနည်း review ပုံစံ guideline ပုံစံလေးနည်းနည်းရှင်းပြပေးမယ်ပေါ့နော်အဲဒီစာအုပ်ကိုကျွန်တော်ရောက်တာလည်းတိတ်မကြသေးဘူးဆိုတော့ပေါ့နော်အကုန်လုံးတော့မဖတ်သေးဘူးအဲဒါပေမဲ့ကျွန်တော် overall ပေါ့နော်အကုန်လုံးတော့နည်းနည်းအပေါ်ရန်တော့ live ဖတ်ထားတယ်ပေါ့နော်
ဲ့တော့ဒီမှာပြောပြချင်တာကဒီ web family တွေထဲမှာအမျိုးအစားနှစ်ခုရှိလိမ့်မယ်ဒါတော့သူများ system ကိုသွားပြီးတော့ဖြတ်စည်းခြင်းတဲ့လူတွေနဲ့ဒီဘက်ကနေပြီးတော့ blast ဆက်ပတ်စံရှာခြင်းနဲ့လူတွေပေါ့နော်အဲ့လိုမျိုးနှစ်မျိုးရှိလိမ့်မယ်အဲ့လိုမျိုးနှစ်မျိုးရှိရဲ့လူတွေအတွက်ပြောပြချင်တာကဒီအခန်းမှာ chapter 5ခုပါတယ် 1 to 5 ပေါ့နော် 1 ကကြတော့ဗာပြောပြမယ်ဆိုတော့ဒီမဲဝင်းနဲ့ပတ်သက်တဲ့အကြောင်းအရာလေးကိုတော့ရှင်းပြရလိမ့်မယ်နော်အမှမစုံမဲ့ခင်ဗျားတို့မကြားဘူးတဲ့မမြင်ဘူးတဲ့ဘိုင်းရဲ့အကြောင်းတွေအစမြန်မာလိုရေးပြီးတော့သိချရှင်းပြရတယ်ပေါ့နော်ကြည့်ရင်ဒီဘိုင်းရဖန်နေတဲ့နီလန်လေးပါမယ်အဲ့ဒီဘိုင်းရဖန်နေတဲ့နီလန်ထဲမှာဆိုရင်အရင်တော့တိထားရတယ်ပါလို့ကျွန်တော်မတိထားရတယ်ပါတယ်ပေါ့နော်အဲကျွန်တော်ကြိုက်တာတွေဆိုပါရှိမယ်ဆိုတော့ဒီအာဖိုရာတွေကိုအများကြီးပွားလိုက်တယ်ဟာပေါ့နော်အဲ့ secret ကိုရန်လိုက်မယ်ဆိုတော့အဲ့ထဲကဒီဖိုရာတွေကအများကြီးပွားလာပါပေါ့နော်ဒီအဲ့လိုမျိုးပွားလာတဲ့ခါကျဒီ system ကြီးကလေးရမယ်ပေါ့နော်ဖိုရာတော့မှဒီတိမ့်တန်းနဲ့ချီပြီးပွားရတဲ့ secret တွေအဲပြီးရရင်ကျွန်တော် keyboard ကိုဒီ nano တွေ score တွေတုံးလို့မရအောင်လုပ်တဲ့ဟာတွေအများကြီးပါတယ်ပေါ့နော်ပြီးရရင်ဒီ c drive တွေက data တွေကိုအဲ့ secret တွေ run လိုက်တာနဲ့ပြတ်သွားမယ့်အရာတွေပေါ့နော်အဲ့ဒါကြောင့်ဒီမှာပြပြချင်တာကအဲ့ဒီ virus ကိုစမ်းမယ်ဆိုရင်ကျွန်တော်တို့ virus မှာစမ်းဖို့အတွက်အကြံပေးတယ် virus machine တစ်ခုခုမှာစမ်းပါတော့အရေးမကြီးတဲ့အရာတစ်ခုခုပေါ့နော်အဲ့လိုမျိုးမှာစမ်းဖို့အကြံပေးတယ်တကယ်လို့ဒါကိုယ့်ရဲ့ daily သုံးနေတဲ့စက်ပုံမှာဒါစမ်းရင်တော့ဒါကတော့ကိုယ်တော်သားနဲ့ကိုယ်ပဲပေါ့နော်သူများကိုဒုက္ခမပေးခင်ကိုယ်အရင်ဒုက္ခရောက်မဲ့နီလန်ဖြစ်သွားလိမ့်မယ်ပေါ့နော်အဲ့တော့ကျွန်တော်အရှိမပြောပြခဲ့တဲ့အရာကတော့ဒီ virus တွေပါဒီဖန်ပြီးပြီးတော့သူများကိုဒုက္ခရောက်အောင်လှုပ်ချင်တဲ့လူတွေပေါ့နော်သူတို့ကြတော့ပတ်စံတော့မရဘူးပေါ့နော်ဒါပေမဲ့ခင်ဗျားပတ်စံတွေပါထပ်ပြီးတော့ဘလက်ဆက်ဆန်ရှာခြင်းနဲ့ငွေကြီးပါညစ်ချင်တယ်ဆိုရင်ခင်ဗျားအဲ့ဒီ chapter 3ရနေစပြီးတော့လုပ်ငန်းစလို့ရပြီပေါ့နော်အဲလုပ်ငန်းစလို့ရပြီဆိုပေမဲ့ခင်ဗျားမှာဘာလိုအပ်လဲဆိုတော့သူမျိုးကြီးလှုပ်ချင်တဲ့ကကြရင်ခင်ဗျားမှာ article hacking sorry article ဆိုနေနဲ့တိတ်ပြီးတော့သဘောမကျတော့ hacking knowledge တွေပါညပြီးကြရင် programming knowledge တွေပါညနေနဲ့လိုအပ်တယ်ပေါ့နော်အဓိကတော့ဒီစာအုပ်ကို chapter 3ရနေစပြီးတော့ဖတ်တော့မယ်ဆိုရင်ခင်ဗျားမှာအဓိကလိုအပ်တာကတော့ Python programming language တခုလိုအပ်တယ်ပေါ့နော်အခြေခံသိထားရင်ရပါတယ်ပေါ့နော်အဲ့ဒါကဘာကြောင့်လိုအပ်တာလဲဆိုတော့အဲ့ chapter 3ကနေစပြီးတော့ရေးတဲ့ script တွေအကုန်လုံးက Python နဲ့ရေးရတဲ့ script တွေမဟုတ်လို့ပဲပေါ့နော်အဲ့တော့ဒီ Python programming ကိုဘာမှမသိတာဘူးဆိုရင်တော့လုံးဝအဆင်ပြေမယ်မထင်ဘူးပေါ့နော်အရင်ကခက်ခဲလိမ့်မယ်ဒီထဲမှာကျွန်တော်တို့ကဒီ script တခုချင်းစီရဲ့ရှင်းလင်းချက်ကိုရှင်းပြရတယ်ဆိုပေမဲ့ဒီအခြေခံရှိပြီးတော့လေ့လာရတယ်ဘာမှမရှိပဲလေ့လာရတယ်လုံးဝမတူနိုင်ဘူးတချို့ဆိုရင်အဲဘာမှမသိထားဘူးဆိုရင်အဲဒီစာအုပ်ထဲမှာဘာတွေရေးလို့ရေးတာမှန်းတော့မှသိမှာမဟုတ်ဘူးเนาะဒါပေမဲ့အရှိမာကျွန်တော်ပြောပြခဲ့တဲ့ဒီ virus ဖန်နေတဲ့အရာကတော့သူက programming အခြေခံမလို့သူကကြတော့ window command နေနဲ့ကျွန်တော် notepad လေးဖြည့်ုံနဲ့ဖန်နေလို့ရတယ်အရာဆိုတော့သူကကြတော့ programming language မလို့ဒီ chapter 3ရနေဒီ chapter 5 ထိရတော့ python programming လိုအပ်တယ် python မဟုတ်လဲအတခြားအားလေးတည်ထားမယ်ဆိုရင်ဒီ python နည်းနည်းထပ်ဖြည့်ပြီးတော့နည်းနည်းလေ့လာလိုက်ပါเนาะပို့ပြီးတော့လွယ်ကူတာပေါ့ဒါကိုလေ့လာလာတဲ့အခါကျတော့โอเคအဲ့တော့ဒီစာအုပ်အကြောင်းလည်းအဲတော်တော်လေးသိသွားပြီလို့ထင်တယ်ဒီမဲဝဲတွေအကြောင်းလည်းကျွန်တော်ရှင်းပြခဲ့ပြီးွားပြီပြရင်ဘယ်လိုလူတွေဘယ်လိုဖတ်ကမလဲဆိုတာလည်းပြောပြပြီးွားပြီလိုအပ်တဲ့ programming language လည်းရှင်းပြပြီးွားပြီပေါ့နော်အဲ့ဒါကြောင့်အဲဒီစာအုပ်ကိုလိုချင်နေတဲ့လူတွေရှိပါလိမ့်မယ်အဲ့တော့ဒီစာအုပ်ကိုလိုချင်ဆိုကျွန်တော်ဗမာဝယ်ရမလဲဆိုတော့ဒီရဲနောင်နေပညာဆိုတဲ့ဒီ Facebook page မှာသွားပြီးတော့ဝယ်ယူလို့ရတယ်အဲ့ဒီ page ကိုလည်းကျွန်တော် comment အောက်မှာကျွန်တော်မှတ်မိရပါမယ်အမှသွားဝယ်ထားပါတော့အဓိကတော့ဒီဗီဒီယိုကြည့်ပြီးရတယ်တွားဝယ်ရင်တော့ပိုကောင်းတယ်ဘာကြောင့်လဲဆိုတော့ဒီစောက်ကအများကြီးထုတ်ထားတာမဟုတ်ဘူးเนาะပြီးကြမှာကုံသွားတော့မှမရလိုက်လို့ဆိုပြီးတော့လာပြီးတော့မငီးနေပါတော့အခုရှီတုံးလေးအများများတွားဝယ်တာ 18,000 တအုပ်ကိုပေးရတယ်18,000ဆိုတာပြခင်ဗျာ hotpot တစ်ခါစားတော့မရှိ hotpot တစ်ခါစိုင်းဘလောက်လဲ hotpot ပူပေးစားမယ်ဆိုရင်ပေါ့เนาะဒီ3,000လောက်ပေးရတယ်ပေါ့เนาะဒီစောက်တုံး 18,000 ဆိုတော့ပဲဖက်လိုက်တဲ့ခါကျရင်ခင်ဗျားတို့အများကြီးအကျိုးရှိမယ်ဟောဘော့စားပွားခင်ဗျားချီးဖြစ်သွားတာပေါ့နော်ဒါတော့ချီးဖြစ်တဲ့ကိစ္စမဟုတ်ဘူးခင်ဗျားတို့ပညာတွေရမယ်ရပါတော့အဲ့ဒါကြောင့်ချီးုံလေးတွားဝယ်လာပါပေါ့နော်အဲ့ဒါဆိုရင်တော့ဒီဗီဒီယိုကတော့ဒါပဲပေါ့နော်ဒါပဲဆိုပေမဲ့ဒီကျွန်တော်ကိုကျွန်တော်လည်းနည်းနည်းပြန်ပြီးတော့နည်းနည်းကြောညာပါအောင်မယ်ကျွန်တော်အခုဆိုရင်ကျွန်တော်လင်းနည်းနည်းဒီ Cyber Security လက်ရှိသင်နေတယ်ပေါ့နော်ဒီ online class ပေါ့နော်အဲ့လိုမျိုးသင်တန်းတွေကျွန်တော်စိတ်ဝင်စားတဲ့ခါကျရင်လည်းကျွန်တော်ရဲ့ page မှာလာပြီးတော့စုံစမ်းလို့ရတယ်တကယ်လို့ခုနကစာအုပ်ကိုစိတ်ဝင်စားလို့ဝယ်ခြင်းနဲ့ဆိုရင်လည်းကျွန်တော်အောက်မှာ comment မှတ်ပေးရမယ်အဲ့ဒီဆရာရဲ့ page မှာသွားပြီးတော့ဝယ်ယူရပါတယ် okay အဲ့ဆိုတော့အခု video လေးကတော့ဒီလောက်ပါပဲအဆုံးထိကြည့်ပေးတာအဆုံးထိကြည့်ပေးကြတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်